ကဲအားလုံးပဲမင်္ဂလာပါပါကြီးဂိမင်းနဲ့ကျဆူလိုက်ပါရယ်ဆိုဒီညမှာတော့ကျွန်တော်တို့အကောက်အသေးမင်းနေတဲ့သူအတွက်အကောက်အသေးတခုကျွန်တော်လာပြီးမှပြတာဖြစ်ပါတယ်ဆိုဒီအကောက်ကကျွန်တော်တို့မြန်မာငွေ900နဲ့ကျွန်တော်တို့3000အတိနော်မလျှော့ဘူးနော်900နဲ့3000အတိရမှာဖြစ်ပါတယ်ဆိုဒီအကောက်ကိုဝေယျချင်နေဆိုရင်တော့ကျွန်တော်ရဲ့ Viber ဖုန်းနံပါတ် 3995041600 ကိုလာရောက်ဆက်သွယ်ဝေယူလို့ရပါတယ်ဖုန်းနံပါတ်နဲ့ Telegram အကောက်ကိုကျွန်တော်တို့ဒီ video ရဲ့ description အောက်မှာလည်းချပေးထားမှာဖြစ်ပါတယ်ဆိုတော့အသေးတကအထဲမှာအသေးပါเนาะဆိုတော့ loss skin အလုပ်64កောင်ရှိတယ် hero ကတော့ကျွန်တော်90កောင်ကျွန်တော်တို့ hard rank ကတော့ကျွန်တော်မတ်တစ်မှာဆိုတော့ကျွန်တော် free way ကတော့ဇီလွန် free way ပေါ့ဆိုတော့ဒါကျွန်တော်ပွဲပေါင်းလို့ကျွန်တော်ပြတာဖြစ်ပါတယ်ဒီမှာကျွန်တော်တို့ဘာတွေပါမလဲပေါ့နော်900နဲ့3000အတိအထင်းမှာကျွန်တော်တို့ဘာ skin တွေပါမလဲကျွန်တော်တစ်ချက်တော့ကြည့်မယ်ဒါကျွန်တော် normal skin တွေပါဆိုတော့900နဲ့3000ဆိုတော့ဇင်းလုံးထဲမှာဒီအကောက်ကအရန်ကိုတန်လုံးနေပါပြီကောင်းကြီးတို့เนาะဒါတော့ကျွန်တော်တို့ special တွေဖြစ်ပါတယ်ဒါကဒီမှာ epic ကကျွန်တော်တို့ဒီမှာ adroid epic thyroid epic ကျွန်တော်တို့မှာ zilon epic epic 3កောင်ရှိရယ်ဆိုတော့900နဲ့3000ပါဒီအကောက်ကိုလာရောက်ဆက်တယ်ဝေးချင်နေဆိုရင်တော့ကျွန်တော်စီမံလာရောက်ဒီဆက်တွေဝေယူလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ် See you next videos